Uridu Foodie Festival မိတ်ဆက်လိုက်ပါအလုံးသက်သာရဲ့မြေနှုံးတွေနဲ့ချိတ်ဆက်နိုင်စွမ်းတွေပိုင်ဆိုင်ကြီးတွေကဒေါင်းလုဒ်အပ်လုဒ်ပြုလုပ်စီနေပါဘွာ Uridu Foodie Plus Foodie နဲ့အချာရင်ခုန်စိတ်လုံရှားစရာပေါင်းများစွာနှစ်ပေါင်းဆယ်စုနှစ်ချီပြီးနောက်ကျကျန်ခဲ့တဲ့ပြည်တွင်းကြော်ညာလုပ်ငန်းတွေမှာစိန်ခေါ်မှုတွေကိုရင်ဆိုင်ပြီးဦးဆောင်နိုင်ဖို့ရည်ရွယ်ချက်နဲ့ကြော်ညာအခြေခံသင်တန်းကြောင်းတစ်ခုဖွင့်လှစ်လိုက်ပါပြီ။ပြည်တွင်းကြော်ညာလုပ်ငန်းတွေအတွက်အဓိကရင်ဆိုင်ရတဲ့ပြဿနာက Legal Framework, Infrastructure, Human Capacity စတာတွေအားနည်းနေပြီးလက်ရှိကြော်ညာ Agency ကြီးတွေမှာနိုင်ငံခြားသားတွေကပဲဦးဆောင်နေကြတယ်လို့ဒေါက်တာသာထွန်းဦးကထောက်ပြခဲ့ပါတယ်။ကျွန်တော်တို့ industry နေနဲ့လုပ်နိုင်တာကခုန legal frame နဲ့ပတ်သက်တော့အချံပြူတာတို့နောက်တော့ human capacity နဲ့ပတ်သက်ပြီးတော့ကျူးစုပြောထောင်တော့ကျွန်တော်လုပ်နိုင်ပါတယ်ဆိုအဲ့လိုလုပ်မှာပဲနိုင်ငံတကာနဲ့ဝင်လာတဲ့ကြော်ညာလုပ်ငန်းရှင်တွေကြော်ညာရှင်တွေနဲ့ရင်းပေါင်းတိုင်းပြီးလုပ်နိုင်ပါတယ်လုံးလုံးစင်မှာလည်း agency ကြီးတွေမှာလည်းနိုင်ငံသားတွေကဟိုဥဆောင်နေရတာလည်းကျွန်တော်သိနေပါတယ်ဒါအောင်လည်းဒါတဖြည်းဖြည်းကျွန်တော်တို့နိုင်ငံသားတွေကလည်းပြင်ဆင်ပြီးကြိုးစားပြီးလုပ်သွားမှာအချိန်နဲ့ဒီ industry မှာလည်းမြန်မာပြည်ဥဆောင်လာမယ်အခွင့်အရေးရလာနိုင်မှာဖြစ်ပါတယ်။ကြော်ညာလုပ်ငန်းတွေမှာ professional ဖြစ်လာဖို့အတွက်ဒီသင်တန်းကိုပြုလုပ်ရခြင်းဖြစ်တယ်လို့ဦးအောင်သူရကပြောပြပါဗျာ။အပတ်စဉ်စနေနေ့တိုင်းဖွင့်လှစ်သင်ကြားပေးသွားမှာဖြစ်ပြီးသင်တန်းသားဦးရေတရားအထိသတ်မှတ်ထားပြီးဦးရလူစနစ်နဲ့သင်ကြားပေးသွားဖို့ရှိနေပါတယ်။ဟို advertising ရဲ့ certificate လိုချင်တယ်ဆိုလို့ကျွန်တော် 100% attendance ပေါ့နော်။ကျွန်တော်တို့ဟိုနေဟိုပေါ့6ရက်စလုံးဟိုစာတက်ဖို့လိုပါတယ်။အဲ့ဒါဆိုလို့ရှိရင်ကျွန်တော် certificate ပေးပါတယ်ပေးတဲ့အတွက်လည်းဒါဟို certificate လည်းတန်ဖိုးရှိအောင်ပါနောက်တစ်ခုကတော့ခေါင်းစဉ်တချို့လည်းဟိုစားဟိုဥမာတချို့ဟိုစားလွတ်သွားမှဆိုလို့ပါဒါပေမဲ့ဥမာဒီထက်ကဥမာတချို့ခေါင်းစဉ်ပဲတက်ချင်တယ်ပေါ့နော်တက်ချင်တယ်ဆိုလို့ရှိရင် PR အကြောင်းပဲသိချင်တယ်ဆိုလို့ရှိရင်လာတက်လို့ရပါတယ်ဟိုတင်တန်းချင်းအနေနဲ့ကတော့ကျွန်တော်တို့ဟိုစားဟိုအခုဒီတစ်ခါခေါ်တာဟိုကျောင်းကို3000ယူပါတယ်ယူရဲဥစားကလည်းတကယ်တမ်းတော့ကျွန်တော်တို့ဒီ cost တွေကို cover ဖြစ်အောင်ပါဒီတင်တန်းကိုစက်တင်ဘာ3ရက်ကစပြီး workshop အပါအဝင်တရက်ကိုခေါင်းစဉ်နှစ်ခုစီနဲ့စုစုပေါင်း6ရက်ကြာတင် जा ပေးတော့မှာပါ Advertising Agency ကလူပဲမဟုတ်ပဲနဲ့ဒီအခြေခံဒီလိုသင်တန်းမျိုးလေးတွေကပေါ့နော်ဥမာဒီ Brand Management လုပ်နေတဲ့လူတွေဖြစ်ဖြစ် Sales တွေဖြစ်ဖြစ် Marketing ပဲဖြစ်ဖြစ်ပေါ့နော်အားလုံးအတွက်တကယ်လိုအပ်တဲ့အခြေခံသိသိသိထိုက်တဲ့အရာလေးတွေပါဝယ်ရရှိထားပြီးကြော်ညာလုပ်ငန်းမှာလုပ်ကိုင်မှုသူနဲ့ကြော်ညာလုပ်ငန်းဝင်ဝင်ရောက်လူတွေကိုဦးစားပေးတင် जा ပေးမှာဖြစ်ပြီးသင်တန်းကြီးကိုတော့3000ကျပ်သတ်မှတ်ထားတာလည်းဖြစ်ပါတယ်